ဒီစေအင်ဂျင်ဆက်ပြင်တင်တဲ့ဟိုတယ်အခြေခံဝန်ဆောင်မှုတင်တဲ့ဘန်းလာပြင်တင်တဲ့စားချုပ်တင်တဲ့စားတဲ့အတန်မိုးဝမ်းကြောင်းပညာရပ်တွေနဲ့တက္ကသိုလ်ဝင်တဲ့ဆယ်တန်းဘာသာရပ်တွေကိုအခမဲ့ပညာဒါနတင်ကြားပေးသွားမှာဖြစ်တယ်လို့သိရှိရပါတယ်။စနစ်တာပညာဒါနတင်တဲ့အနေနဲ့ကျွန်တော်တို့တက္ကသိုလ်ဝမ်းကြောင်းပညာကိုကျွန်တော်တို့ငါးမျိုးလောက်တော့ဖွင့်လို့ယူထားပါတယ်။အခုလက်ရ
ြင်းဆောင်2000ဆနစ်တင်နှံ့ဖွံ့ဖွဲ့အခမ်းအနားကိုတော့ကျောင်းသူကျောင်းသားတွေကျောင်းသားမိဘတွေနဲ့စမ်းကျောင်းမြို့နယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ဖွဲ့ဝင်အယောက်90ကျော်တက်ရောက်ခဲ့တယ်လို့သိရှိရပါတယ်ရှင်။